ချင်းက1982ခုနှစ်သူ့နာမည်ကကိုသားတယ်ရင်းနှံချောင်းစာတိကိုသားတယ်ရဲ့ညီကိုကျော်ထင်ကတက်မတော်ထောက်ပံ့ရေးတက်မှာတောင်းဝန်ထမ်းဆောင်ပြီးအိမ်တော်တဲ့လမ်းကမ်းမှာဇနီးတဲ့နဲ့အတူသားတယောက်နဲ့အတူနေထိုင်နေသူမိဘများမရှိတော့သဖြင့်လူပြိုလူလွတ်ဖြစ်တဲ့ကိုသားတယ်မှာညီဖြစ်သူနဲ့အတူလမ်းကမ်းမှာနေထိုင်ရင်ရန်ကုန်မြို့လမ်းမတော်တဝိုက်မှာမသားတို့တို့ရောင်းချကစီးပွားရှာဖွေလေတယ်ထိုစဉ်ကထောက်ပံ့ရေးတက်မှာရွှေရုံဖျားအနောက်ဖက်မြို့အချမ်းဦးဝီဇာရလမ်းနဲ့အလုံးလမ်းတော့ယခုပြည်သူရင်ပြန်တရှိရနေရမှာရှိခဲ့လေတယ်တန်စီမှာဝတ်သားတို့တို့ရောင်းချနေတဲ့ကုသတဲ့ဟာနေ့တတူကဆိုသလိုဆိုင်းနှံကိုထမ်းကတန်စီနဲ့ထောက်ပံ့ရေးတက်ကိုမမောနိုင်မပန်းနိုင်ခြေချင်းသွာလာနေခဲ့လေတယ်မနှက်ဆိုရင်မြေနီကုန်းစီးတို့ဝတ်သားတို့တို့အတွက်လိုအပ်တဲ့ပစ္စည်းများဝယ်ယူပြီးတနေ့ကုန်ချက်ပြုတ်လေတယ်ညနေဆောင်တွေနဲ့ဆိုင်းနှံကိုထမ်းပြီးမြို့မှကြောင်းလှမ်းမှနေရလမ်းမတော်ဘူတာဂုံးကျော်တရာကိုဖြတ်ကျော်ကဈေးအောင်ချမှတ်နေရသူတွားတက်လေတယ်။စကားပြောဆိုဘူးကန့်လက်နိုင်တော်လဲလက်ရကောင်းမွန်သဖြင့်ညနေ9နာရီလောက်မှစတင်ရောင်းချလျင်ည10နာရီလောက်မှဂုံသွားတတ်တယ်။ရောင်းချစရာဂုံသွားတော်လဲကိုသားတဲ့စိုင်းထန်းထဲမှာတပွဲစာအမြဲချန်ထားတတ်လေတယ်။ဝတ်သားတို့တို့တပွဲစာချန်ထားရတဲ့အကြောင်းရင်းကတော့နေုံမိုးပြေမြတ်သားမွေးဆိုတဲ့အတိုင်းမနက်ခရဲကရွာလိုက်တိတ်လိုက်ဖြစ်နေတဲ့မိုးကြောင့်ကိုသားတယ်အတော်စိတ်ပြတ်နေမိတယ်တရက်တလေနားလိုက်မယ်လို့စိတ်ကူးမိပေမဲ့ဖောက်တဲ့ပြက်မှဆိုးသဖြင့်မနားနိုင်ပဲခမောက်ဆောင်ကထုံးစံအတိုင်းဈေးအောင်ထွက်ခရပြန်လေတယ်လမ်းမတော်တဝိုက်မှာတည်ကြတဲ့အတိုင်းတရုတ်လူမျိုးများရဲ့စီဝါရေးစီကွက်တစ်ခုဖြစ်နေတဲ့အတွက်တရုတ်အစားအစာတစ်ခုဖြစ်တဲ့ဝတ်သားဒုထိုးတဲ့တို့ကပလက်ဖောင်းဈေးကွက်မှာအစီအစီတရက်ပြက်တာနဲ့ကိုဖောက်တယ်များပါပြက်မဲ့အရေးကိုတော့ကိုသားတယ်အဆုံးရှုံးမခံနိုင်ပေမိုးလေးတစ်ဖြောင်းနှစ်ဖြောင်းရွာလိုက်သည်ဆိုတာနဲ့လမ်းပေါ်မှာလူသွားလူလာကျဲသလိုထုံးစံအတိုင်းအယောင်းဝယ်ပါသတတ်တော့ကြောင့်ကိုသားတယ်စိတ်ပြက်လက်ပြက်ဖြစ်ကကိုနိုင်ရင်မထိုးမီဆိုင်သိမ့်ရန်ပြင်လိုက်နေတော့တယ်ပြန်တော့မလို့လားကိုသားတယ်ကိုရဆိုင်မှာကိုဟူစိန်လှမ်းမိလိုက်သည်ကိုဆိုင်သိမ့်နေရာမှာပြန်ဖြေလိုက်လေတယ်ပြန်တော့မယ်ကိုဦးစိန်ရေအယောင်းဝယ်တိတ်မကောင်းဘူးဗျဟုတ်တယ်ကိုသားရင်ရေမိုးကလည်းရွာမယ်ဆိုရင်လည်းဟုံးကနေတိုင်းကနေရွာချလိုက်တာမဟုတ်ဘူးကိုဟူစိန်ကိုဘာမှပြန်မဖြေတော့ပဲတစ်သားခွေးချေအပုလေးမြောက်ကိုဆိုင်ထမ်းမှချိတ်ပြီးလက်ချံဝတ်သားဒုတ်ထုံးမြောက်ကိုပလတ်စတစ်အကာဖြင့်တည်တည်ချာချာအုပ်လိုက်လေတော့တယ်ညကိုနိုင်ကျော်သာရှိသေးတော့လဲလမ်းပေါ်မှာလူသွားလူလာကျဲဆပြုတ်နေလေပြီတရက်တော့ကြောင်းဝင်းအတွဲမှစာတင်သားတန်ကအချို့ရဲ့စာအန်တန်များမှလွဲပြီးတော့တိတ်ဆိတ်ငြိမ်သက်လျက်ရှိနေတယ်ဆေးရုံကြီးအရေးပေါ်ဌာနအရှိလောက်သာလူဝင်လူထွက်ရှိနေပြီးစိန်ကျွန်းဈေးဘက်မှဘူချုပ်ဈေးအထိလမ်းမကြီးတစ်လျှောက်ကားအသွားလာအနည်းချင်းသာရှိလေတယ်ဆိုင်းထန်းကိုပခုံးပေါ်တစ်ချက်ပင့်တင်နေရာချလိုက်ပြီးမိပွိုက်ကိုဖြတ်ကူးကဆေးတက်ကတူတစ်ရှိပလက်ဖောင်းပေါ်မှရှောက်လာခဲ့လေတယ်လမ်းမတော်ဘူတာဂုံးတရာပေါ်သို့ရောက်လျင်မိုးကမထင်မှတ်ပဲတဲလာသဖြင့်ဂုံးအစစ်မှာမူလာတန်းကျောင်းလေးရှိမှရှိတဲ့တစ်ပင်အောက်မှာမိုးခိုနေလိုက်တယ်စစ်သုံးမိုးကဝှက်ထားတော့လဲအတွဲမှအဝတ်စားတို့ကရွှဲရွှဲစိုးနေလေပြီတစ်ပင်ပေါ်မှာကျလာတဲ့မိုးစက်များကပလတ်စတစ်အုပ်ကထားတဲ့ဝါးခမောက်ပေါ်သို့ထိမှန်နေတဲ့အတန်များကသာဖုံးလွှမ်းနေလေတယ်အရှိတက်တဲ့မှာမြင်နေရတဲ့မင်းမနိုင်တိုက်ခမ်းများမှာအခန်းတချို့သာမေးလင်းလျက်ရှိနေပေသေးတယ်ဘူးဆောင်နေလို့ကတော့အိမ်ကိုပြန်ရောက်မှာမဟုတ်တော့ဘူးမထူပါဘူးရွှဲလဲရွှဲနေပြီပဲပြန်လာပဲကောင်းပါလေတကူတည်းညီးတွားရင်မှဆိုင်းထန်းကိုထန်ကအလင်းအောင်ရှိသောမင်းမနိုင်တိုက်ခမ်းများဘက်သို့ကူးကပလက်ဖောင်းပေါ်မှရှောက်လာခဲလီတော့တယ်မြို့မှကြောင်းရှိရှိမိုင်းနာကွယ်အနည်းသို့ရောက်တင်တဲ့လမ်းမင်းများပြတ်နေတာကိုသတိထားမိလိုက်သဖြင့်တောင်းထဲမှတားလိတာကိုထုတ်ယူလိုက်ပြီးလက်ထဲမှာအစင်သက်ဆောင်းထားလိုက်လေတယ်လူပြတ်သောနေရာဖြစ်သောကြောင့်အမတ်မထင်လူရက်ပါကရှိသမျှငွေကြီးလေးတွေပါသွားမှာကိုတော့ကုသတဲ့စိုးရိမ်မိနေတယ်အမတ်မထင်ရှေ့တူရှုမှလာနေတဲ့လူတယောက်ကိုမြင်လိုက်သဖြင့်ရှောက်လက်စအခြေလမ်းကိုအရှိန်လျှော့လိုက်ပြီးသတိထားကြည့်နေလိုက်မိတယ်ခက်လန်းလန်းမှလာနေတဲ့အရာမှာအမောင်ကိုအားပြုပြီးလာနေသဖြင့်ကွယ်ကွယ်ပြပြမမြင်ရတော့လဲ
လူတယောက်ဖြစ်မှမှန်ကိုသားတိုင်းခံမမိလေတယ်တက်မတော်စေးတူလောင်ရေးတက်ကလည်းရှိနေတဲ့အတွက်ညာရင်းညာတာကိစ္စတစ်ခုခုဖြစ်သွားလာသူဖြစ်နိုင်တော့လဲတတိဆိုတာပိုသေးမရှိဆိုတဲ့စကားအတိုင်းခရုဆိုင်ပြီးခြေလှမ်းမှန်မှန်ဖြစ်လှမ်းလာခဲ့တယ်အဲ့ဒီအချိန်မှာပဲကိုသားတိုင်းဘက်သို့ခက်လန့်လန့်မှလာနေတဲ့လူကမြို့မှာကြောင်းရှိအရောက်မှာအမောင်ထဲ၌ပျောက်ွယ်သွားလေတယ်ကိုသားတိုင်းလည်းတတိကိုကိုနဲ့မကွာစီပဲစိတ်ကိုတည်ငြိမ်စွာထားကမိုင်းနာခွင့်ဘက်ပလက်ဖောင်းသို့ကူပြီးရှောက်လာခဲ့တယ်ထိုစဉ်စိုင်းတန်းကိုအနောက်မှရုတ်တရက်ဆောက်ဆွဲလိုက်တယ်လို့ဖြစ်သွားတော့ကြောင့်ကိုသားတိုင်းမှာရန်လဲမတက်ဖြစ်သွားလေတော့တယ်ဟာဘယ်ကောင်လဲကွာစိုင်းထန်းကိုချက်ချင်းချပြီးလက်ထဲမှာဖွက်ကင်ထားတဲ့သားလီတာဖြင့်ဝိယံကနောက်သို့လှည့်ပြီးရန်သူကိုရင်ဆိုင်လိုက်လေတယ်ငါ့ကိုဘယ်ကောင်လှုပ်တာလဲကွာစိန်နာမခေါ်နဲ့ခွေးမသားတရင်ကိုဘာထင်နေလဲပတ်ဝန်းကျင်ကိုဂယူတဆိုင်လက်ပတ်ကြည့်တော်လဲမြေသိအရေးရောင်ကမှပဲမတွေ့ရပဲစိတ်ထဲစနိုးစနောက်ဖြစ်သွားသဖြင့်သားလီတာကိုချစ်ချစ်ပအောင်စုပ်ကန်ကစူးစူးဆက်ဆက်ဖြင့်တည်တည်ချာချာရှာဖွေကြည့်နေမိတယ်မိုးဆဲသွားပြီဖြစ်တော့ကြောင့်အဝေးမှမိတိုင်များရဲ့အလင်းအောင်ဖြစ်ပတ်ဝန်းကျင်ကိုတဲတဲကွက်ကွက်မြင်နေရလေပြီထိုစင်မှာပဲတောင်းပေါ်အုတ်ကထားတဲ့ပလတ်စတစ်မှာအလိုလိုပွင့်သွားပြီးလက်မဲကြီးတစ်ခုကအထဲမှလက်ကျန်ဝတ်သားထုတ်ထုတ်များကိုနှိုက်နေတာကိုမြင်လိုက်ရသဖြင့်နောက်သို့ခုံဆုပ်လိုက်လေမိတော့တယ်ခန္ဓာကိုယ်မမြင်ရပဲလက်မဲကြီးကစိတ်တန်းကျနှိုက်ယူနေတာကိုကိုသားတဲ့လက်ပတ်ကြည့်မနေနိုင်တော့ပဲလက်ထဲမှာကင်ထားတဲ့သားလီတာဖြင့်အားကုန်ပြစ်ခုတ်ချလိုက်တယ်လို့တယ်ကိုသားတန်းဓာဖြင့်ခုတ်လိုက်တဲ့လက်မဲကြီးမှာချက်ချင်းပျောက်ကွယ်သွားသဖြင့်လက်မဲကြီးကိုခုတ်မိသည်မခုတ်မိသည်ကိုအသေးချာမသိတော့လဲတောင်းပေါ်မှာဝတ်သားတုတ်ထူများထည့်ထားတဲ့လင်ပန်းကိုခုတ်မိသဖြင့်လင်ပန်းမှာခုန်ထွက်သွားပြီးလက်ကျန်ဝတ်သားတုတ်ထူများမြေပေါ်ပြန့်ကျဲသွားလေတော့တယ်ခွေးမသာသားတန်းကိုဘာတယ်လို့လဲကွာကိုသားတန်းမှာအကြောက်လန့်မရှိသူဖြစ်တော့လဲယခုကဲ့သို့မျက်မြင်ကြုံတွေ့လိုက်ရသဖြင့်အနေငယ်တော့ထိတ်လန့်မိတယ်ခဏအကြာမှာမိုင်းနာကွင်းပတ်မှသာမကနေရာအသီးသီးမှအရှူအရှူထွက်လာကြတဲ့အရှိတ်မဲမဲများကိုမြင်လိုက်ရလေတော့တယ်ကိုသားတဲ့ရှိရာသို့လာနေကြတဲ့ပုံသဏ္ဍာန်မျိုးစုံအရှိတ်များကိုကြည့်ပြီးထွက်ပြေးရကောင်းလို့ခုခံရကောင်းလို့ဖြင့်စဉ်းစားရင်းအကူအညီရလို့ရညာပတ်ဝန်းကျင်ကိုရှာဖွေနေမိလေတယ်လူနေအိမ်ချင်းနှဲပါတဲ့နေရာဖြစ်တဲ့အပြင်အချင်းကလည်းလင့်နေပြီမို့လွင့်ကျသွားတဲ့ဘန်းကိုအ мян ကောက်ကဆိုင်းထန်းကိုထမ်းပြီးပြေးရန်ဟန်ပြင်လိုက်လေတော့တယ်အဲ့ဒီအချိန်မှာပဲဟဲ့အော်ရီထွက်သွားကြစမ်းရုတ်တရက်ကြားလိုက်ရတဲ့အတန်ကြောင့်မြေပြင်ပေါ်မှာဝတ်သားတို့တို့များကိုအလူရက်စားတော့နေကြတဲ့မဲမဲသဏ္ဍာန်ကြီးများမှာအထိတ်တလန့်ဖြင့်ပြေးလော့ကပျောက်ကွယ်သွားကြလေတယ်အတန်လာရကိုကြိလိုက်တော့လဲဘာမှမတွေ့ရသဖြင့်ကိုသားတဲ့ကြောချမ်းစာပြုတ်လာလေပြီဟဲ့လို့ဘာမှမကြောက်နဲ့အနောက်မှာရုတ်တရက်ကြားလိုက်ရတဲ့အတန်ကြောင့်ကိုသားတဲ့ထခုံမိမတဲ့လန့်ဖြတ်သွားလေတော့တယ်မကြောက်ပါနဲ့ဗျအသက်50နေပါရှိမဲ့ဥပရိယကောင်းကောင်းဖြစ်လူတစ်ယောက်ကိုတွေးလိုက်ရတော့မှကိုသားတဲ့တက်ပြင်းချနိုင်လေတော့တယ်ကျေးဇူးတင်ပါတယ်နောင်ရင်ခမရကတရေတစီကြောက်တယ်လို့လားထိုသူကကိုသားတဲ့မျက်နှာကိုစစ်စစ်ကြည့်ပြီးမေးလိုက်တယ်ကြောက်တော့မကြောက်တတ်ပါဘူးဗျာအခုလိုမြင်လိုက်ရတော့နည်းနည်းတော့ကြောက်တာပေါ့သူတို့ကခမည်းကိုရမ်းမမှုပါဘူးခမည်းရဲ့တောင်းတဲ့ကဟာတွေစားကျင်လို့လူတာဗျသူတို့လည်းကြွေးမဲ့သူမရှိတော့ငတ်နေတာပေါ့ဗျာငတ်လာတော့လည်းလူစားတော့တာပေါ့သူတို့ကဘာကောင်းတယ်လဲနောင်ကြီးခမည်းတကယ်မကြောက်တတ်ဘူးနော်သေချာရဲ့လားကျွန်တော်ပြောပြီးပြီလေမမြင်ဘူးတော့ကတော့မကြောက်ဘူးမြင်ဘူးရင်တော့ကြောက်တယ်လို့ကျွန်တော်ပြောခဲ့တာပဲအမ်မကြောက်ရင်တော့ပြောရတာပေါ့ဗျာခမည်းမြင်လိုက်တဲ့အရာတွေအားလုံးကနာနာဘဝတွေကြီးပဲဗျာကျွန်တော်ပြောမယ်နောက်တစ်ခါဒီလမ်းကိုအသားတွေတည်လာမယ်ဆိုရင်စားထုတ်လေတော့ဆောင်းလာခဲ့ဗျာစားထုတ်တော့မပါဘူးစားဖို့တော့ရှိတယ်ဗျာအဲ့ဒါဆိုရင်အသားတွေကိုစားနဲ့အုပ်လာခဲ့ပေါ့ဗျာဟာနောင်ကြီးอ่ะစားနဲ့အုပ်မတော့ငံကုန်ပြီးစားလို့ဘယ်ရပါတော့မလဲဗျာဒါဆိုရင်လည်းမကုန်ရင်တွန့်လာခဲ့မတွန့်ချင်လို့ပူရင်လည်း
ဟောဒီနေရာရောက်ရင်ချတာကျွေးလိုက်ပေါ့ဗျာ။ဗျာမလောက်ပါနဲ့ဗျာ။အခုတော့အလူရက်ဖြစ်နေတာ။ချတာကျွေးလိုက်ရင်ကျွန်တော်ကိုပါစားသွားလိုက်မယ်။ဒီကောင်တွေအဲ့လောက်မလောက်ရဲပါဘူးဗျာ။ဒါနဲ့နောင်ကြီးကဗမာနေရတယ်။ကျွန်တော်ကဒီနားလေးမှာပဲ။အော်ခမရလည်းပြန်တော့မကြခင်မိုးသေးလာလိုက်မယ်။မင်းမပြက်ခင်မြင်မြင်ပြန်တော့ဟဲ့လူ။ကျွန်တော်နာမည်တာထင်ပါနောင်ကြီးနောင်ကြီးနာမည်ကောဟုတ်လားကျွန်တော်နာမည်ကိုတော့မသိချင်ပါနဲ့ဗျာခမည်းခေါ်တော်လို့နောင်ကြီးလို့ပဲမှတ်ထားလိုက်ပါခမည်းကြောက်နေရင်ပြည်တော်စုရိတ်တာနာအထိလိုက်ပို့ပေးပါမယ်အစဉ်ပြေတာပေါ့နောင်ကြီးရဲ့ကျွန်တော်ကရင်နံချောင်းသားပါမိဘတွေမရှိတော့လို့ညီလေးတို့မိသားစုနဲ့အတူလာနေပြီဝတ်သားတော်တို့ရောင်းရင်တို့မိသားစုအတွက်ရောကို့အတွက်ရောဝမ်းသာရှာရတာပါကျွန်တော်ကဦးဝိဇာရလမ်းဘက်မှာနေတာဗျ။ဟိုကောင်တွေဒီဘက်ကိုပြေးသွားတာတွေ့လိုက်လို့လိုက်လာတာ။ထင်တဲ့အတိုင်းပဲခမ ्या ကိုဒုက္ခလာပေးတာကို။နောင်ကြီးကြိုက်ရင်နောက်နေ့ကျဖယ်လာပေးပါမယ်။ဒုက္ခမရှာပါနဲ့ကိုသားတဲ။ရပါတယ်နောင်ကြီး။နောင်ကြီးကကျွန်တော်ကိုကူညီပေးခဲ့တဲ့မိတ်ဆွေပဲဗျာ။အပန်းမကြီးသလိုအဲ့ဒီတထုပ်လောက်နဲ့မွေးမသွားပါဘူး။ကဲခမ ्या ကျွန်တော်ရှိကတော့ကိုသားတဲ။ကျွန်တော်နောက်ကလိုက်ခဲ့မယ်။ဟုတ်ကဲ့နောင်ကြီး။ပြည်တော်စုရိတ်တာအနည်းတို့အရောက်မှာမိုးကရုတ်တရက်ဆိုသလိုတဲတဲမဲမဲရွာချလိုက်တဲ့ဖြစ်တိတ်မကြခင်မှာပဲလမ်းမင်းများပိတ်ပြီးမောင်အတိကျသွားလေတော့တယ်။မကြောက်နဲ့ကိုသားလေးရေရှေ့တက်တက်သာဆက်သွားပြီးတော့အလုံးလန်းထက်ရောက်၍နောက်သို့ပြန်ကြည့်လိုက်ပြီမဲ့မြည်သူတဦးတယောက်ကမှမတွေ့ရတော့ဘူး။မိုးကင်းလေကင်းသောနေ့ဖြစ်သဖြင့်ဈေးရောင်းကောင်းလွန်သည်မို့ဘန်းထဲမှာတက်တက်ဆင်ပြောင်းသည့်အထိကုန်ခဲ့လေတယ်။ရောင်းလို့မကုန်ခင်အချိန်မီလေးတတိရလိုက်မိသဖြင့်နောင်ကြီးဆိုသူအတွက်မဖြစ်မနေဖယ်ထားလိုက်ရလေတယ်။ဒီနေ့တော့မိုးမရသဖြင့်သွားရလာ၍အတော်အဆင်ပြေလေတယ်။ညစင်နိုင်ထိုးပြီးဖြစ်တော်လဲလူသွားလူလာတိတ်မပြတ်သေးသဖြင့်စိတ်လက်ပေါ့ပေါ့ပါပါရှိနေမိတယ်။အခြားနေရာလူမပြတ်တော်လဲမိုင်းတာကွင်းနဲ့မြို့မကျောင်းအရှိကတော့ထုံးစံအတိုင်းလူပြတ်တတ်ပါတယ်။ထိုနေရာရောက်တာနဲ့နောင်ကြီးဆိုတဲ့သူကိုရှာဖွေမိတော့လဲအရေးအယောင်ပဲမတွေ့ရတော့ကြောင့်ဆက်လျှောက်လာမိလေတယ်။ကိုသားတဲ့အောင်းမလဲဗျ။ဘလို့ဖြစ်ရတာလဲ။ရုတ်တရက်ဆိုတော့လန့်သွားလို့ပါနောင်ကြီးဟာဒီနားရောက်တော့နောင်ကြီးကိုတွေ့လို့တွေ့ညာရှာကြည့်သေးတယ်။မတွေ့တာနဲ့ဆက်လျှောက်လာတာ။နောင်ကြီးကဘာပြောညာပြောနဲ့လှမ်းခေါ်လိုက်တော့လန့်သွားတာပေါ့ဗျာခမရလာနေတာကိုကျွန်တော်သိပါတယ်တမင်စချင်လို့အနားရောက်မှကပ်ပြီးခေါ်လိုက်တာတော်သေးတာပေါ့ဗျာလက်ပြတော်လွင့်မသွားတာကန့်ကောင်းဒီလောက်လည်းမကြောက်စမ်းပါနဲ့ဗျာကျွန်တော်ရဲ့ရုပ်ကကြောက်စရာကောင်းနေလို့လားကိုသားတဲ့မဟုတ်ပါဘူးနောင်ကြီးရုပ်တရက်မှုလို့ပါဒီနေ့ရောင်းကောင်းလာတယ်ပေါ့ဟုတ်လားဟာနောင်ကြီးကဘလို့လို့သိတာလဲဗျခမရရဲ့ဘန်းထဲမှာဘာမှမရှိတော့ဘူးလေအမိုးကဖြစ်တတိချာချာအုပ်ထားတဲ့တောင်းပေါ်မှာဝတ်သားထုတ်ထုတ်ထဲ့တဲ့ဘန်းကိုနောင်ကြီးဆိုသူကမြည်တို့မြင်နိုင်တာကိုကိုသားတဲ့စဉ်းစားပြီးမရနိုင်ဘူးခမရဘာတွေတွင်းနေတယ်ဆိုတာကျွန်တော်သိပါတယ်ဒီနေ့ဈေးရောင်းကောင်းလာတော့ပျော်နေတဲ့ခမရရဲ့မျက်နှာကိုကြည့်ပြီးခမန်းလိုက်တာပါဗျာအော်မသိပါဘူးဗျာအဲရော့ရော့နောင်ကြီးအတွက်ဖယ်လာခဲ့တာနောင်ကြီးရောစားပြီးပြီလားကျွန်တော်မစားရသေးဘူးဗျနောင်ကြီးကနေ့တိုင်းဒီနေရာမှာရှိနေတာလားကိုသားရင်သိချင်ရင်ပြောပြရမှာပေါ့အခုတော့မဟုတ်ဘူးနောက်တော့မှပြောပြမယ်ဗျဒါနဲ့တခုတော့ပြောချင်တယ်ကိုသားတဲ့ဟုတ်ကဲ့ပြောပါနောင်ကြီးအခုခမည်းပေးတဲ့အထုပ်ကိုဟိုကောင်တွေအတွက်သာချပေးခဲ့လိုက်ပါဗျနောင်ကြီးကရောအဲ့ဒါပြောမလို့ကျွန်တော်ကအကူအညီတောင်းတာပါကိုသားတဲ့ဟုတ်ကဲ့နောင်ကြီးပြောပါဗျဘာများအကူအညီပေးရမလဲကျွန်တော်ပြောရင်ခမားအတော်လန့်သွားမလားလန့်เสียဘာရှိလို့လဲနောင်ကြီးอ่ะဒါဆိုရင်တော့ပြောမယ်ဗျာလာဗျာပလက်ဖောင်ပေါ်ခဏထိုင်ရင်စကားပြောရအောင်တိတ်မကြပါဘူးဟိုနားကမောင်ရဲ့နည်းနည်းကြားတယ်ဗျအဲ့ဒီကိုသွားကြစို့မြင်းများပင်ကူညီပေးခဲ့သည်ဆိုစေလက်ရှုတက်ပြီးလူရမကိုစိုးရိမ်မိသဖြင့်တောင်းထဲကတာလီတာကိုလှမ်းယူရန်ဟန့်ပြင်လိုက်တယ်
ကိုသားတွေကကျွန်တော်ကိုမယုံဘူးပဲကိုဗျခမည်းကိုကျွန်တော်ဘာမှမလုပ်ပါဘူးဗျာခမည်းစီကပတ်စံတွေကိုလည်းကျွန်တော်ဘာမှသုံးစားလို့မရပါဘူးဒါလည်းထုတ်မနေပါနဲ့အဲ့ဒီဓာတ်နဲ့ထိုးလို့လည်းကျွန်တော်မသိနိုင်ပါဘူးကိုသားတွေဗျာနောင်ကြီးဆိုသူရဲ့စကားကြောင့်ကိုသားတွေတယောက်မျက်လုံးပြူးသွားရလေတော့တယ်လာပါဗျာကျွန်တော်လည်းစကားပြောဖို့ရှာနေတာခဏတစ်ဖြုတ်လောက်ပါဟုတ်ကဲ့ရပါတယ်မရလို့လည်းမဖြစ်တော့ဘူးဓာတ်တိုင်မင်းအောင်အောင်မှာလမ်းပေါ်သို့ကျနေတဲ့ကိုသားတွေရဲ့အရေးမှလွဲပြီးနောင်ကြီးဆိုသူရဲ့အရေးကိုလုံးဝမမြင်ရခြင်းကကိုသားတွေအတွက်ထွေထွေထူးထူးစဉ်းစားစရာမလိုတော့ပါဘူးစတင်တွေ့ဆုံကာသကိုပြန်စဉ်းစားမိသည့်အခါမှာလည်းမိုးရေမဆူတဲ့နောင်ကြီးဆိုသူကိုအခုမှသတိထားလိုက်မိသဖြင့်ကိုသားတွေတယောက်မသိမသာသရေမျိုးချလိုက်မိလေတော့တယ်လမ်းမိတိုင်နဲ့ခက်လန့်လန့်မှရှိတဲ့အမောင်ရဲ့ကြနေတဲ့နေရာတို့ရောက်တဲ့နဲ့ကိုသားတွေကလွဲအိတ်ထဲမှစေပေါ်လိုက်နဲ့မိချစ်ကိုထုတ်ကာမင်းညိဖွာရှိုက်လိုက်တယ်ထိုင်ပါဗျကိုသားတွေမထိုင်တော့ပါဘူးနောင်ကြီးခမည်းကိုကြည့်ရတာစိတ်လှုပ်ရှားနေတယ်နဲ့တူတယ်ဆိုပါတော့နောင်ကြီးယာဒီလိုဗျာကိုသားတွေကျွန်တော်ကိုခင်လို့ကြွေးခြင်းနွားတို့ပဲယူလာပေးစေချင်တယ်ကျွန်တော်အသားမစားဘူးဗျကျွန်တော်ကခမည်းထင်တယ်လို့လူသားလည်းမဟုတ်ဘူးဗျာကြားလိုက်ရတဲ့စကားကြောင့်ကိုသားတွေနှစ်ထင်မွေးများထောင်ထသွားလေတော့တယ်နောင်ကြီးကဟုတ်ပါတယ်ကိုသားတွေကျွန်တော်ကိုခမည်းကြောက်သွားမှာမဟုတ်လားမနောက်ပါနဲ့နောင်ကြီးမနောက်ပါဘူးကိုသားတွေထင်တော့မထင်ဘူးဗျာနောင်ကြီးကိုကြည့်ရတာကျွန်တော်တို့လိုလူအတိုင်းပါပဲဟိုအရွေလိုမဟုတ်ဘူးလေဒါကလားရမတူလို့ပါကိုသားတွေကျွန်တော်အတူချုပ်ပြောပြပါမယ်မကြောက်ပါနဲ့ဟုတ်ကဲ့နောင်ကြီးကျွန်တော်ကရန်ကုန်စားတိမဟုတ်ဘူးကိုသားတွေမန္တလေးသားပါရန်ကုန်ကဆွေမျိုးတွေစီကိုကျွန်တော်တို့လင်မယားလာလေကြတာပေါ့ဗျာကျွန်တော်ကမွေးကလေးကတက်တက်လှော့စားတဲ့သူပါနေ့တိုင်းလဲဖျားဝတ်တက်မပြတ်ပါဘူးရန်ကုန်ရောက်တဲ့အချိန်မှာကျွန်တော်တို့လင်မယားနှစ်ယောက်စလုံးနေ့တိုင်းလိုလိုရွှေရကုန်ဖျားပေါ်တက်ပြီးတရားထိုင်ကြပရိသတ်ကြပြီးဖျားပိတ်မှပဲပြန်ကြပါတယ်ကျွန်တော်မိမရဲ့ဆွေမျိုးတွေကဟယ်ပင်လမ်းမှာနေကြတော့ဖျားကဆင်းတာနဲ့လမ်းလျှောက်ပြန်ကြတယ်ကိုသားတွေနည်းနည်းလမ်းပေမဲ့စကားတပြောပြောနဲ့ဆိုတော့ရောက်သွားတာပါပဲကျမကြီးလည်းကောင်းတာပေါ့ဗျာဟုတ်ကဲ့နောင်ကြီးလွန်ခဲ့တဲ့9နှစ်လောက်ကတရက်ပေါ့ဗျာအခုလိုနေုံလာမှာပေါ့ကျွန်တော်တို့လင်မယားနှစ်ယောက်ဖျားပေါ်ကဆင်းလာတော့မိုးတွေရွာနေတာနဲ့ဖဲထီးတစ်ချောင်းကိုနှစ်ယောက်ဆောင်းလာခဲ့တာပေါ့ဗျာဖျားကနောက်ဘက်မုတ်ကဆင်းပြီးဥဝိစာရလမ်းကိုဖြတ်ကူးနေတဲ့အချိန်မှာပဲဥထောင်ဘုဘက်ကပတ်ကွေ့လာတဲ့ကားတစ်စီးကကျွန်တော်တို့စီအရှိန်ပြင်းပြင်းနဲ့လာနေရကိုဘွားခနဲ့မြင်လိုက်ရတယ်ဟာဟုတ်တယ်ကိုသားတယ်မိုးကလည်းရွာထီးကလည်းဆောင်းလာတော့ကားသမားလည်းရုတ်တရက်ဘာလို့လို့ဘာခံရမှမသိဘူးဖြစ်သွားပုံရတယ်ဗျကျွန်တော်နားထဲမှာကားပရိတ်အော်သံနဲ့ကားပေါ်ကလူတွေအော်သံကြားလိုက်ရတယ်အော်သံတွေထဲမှာကလေးတွေရဲ့အသံလိုလိုကြားမိတော့ကျွန်တော်တို့ကိုရှောင်လိုက်ရင်ကားပေါ်ကလူတွေအကုန်တေကုန်ကြမှာပေါ့ကိုသားတယ်ဟုတ်တာပေါ့နောင်ကြီးဒါနဲ့ကျွန်တော်လည်းဖြစ်ချင်ရဖြစ်ဆိုပြီးမိမကိုဖက်ပြီးရက်နေလိုက်တာတစ်ခုလုံးပူကနေဖြစ်ပြီးမြောက်တက်သွားသလိုခံစားလိုက်ရတယ်နောက်တော့ကျွန်တော်လည်းဘာမှမသိတော့ဘူးပေါ့ဗျာသတိရလာတဲ့အချိန်မှာကျွန်တော်ရဲ့ခန္ဓာကိုယ်ကိုမြင်လိုက်ရတယ်ကိုသားတယ်ဗျာအမှန်ပါပဲကိုသားတယ်လမ်းလေကျွန်းပေါ်မှာကိုယ်ကိုယ်လေးဖြစ်နေတဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ကမိုးရေတွေထဲမှာသွေးတွေဒလဟောကျနေတယ်ခြေထောက်တွေလိန်ကျိုးနေပြီးမေးရိုးပါပြုတ်ထွက်နေတယ်ဟာနောင်ကြီးရဲ့မျိုးသမီးကရောကျွန်တော်လည်းမိမကိုလိုက်ရှာတာပေါ့ဗျာခက်လန့်လန့်မှကိုယ်ကိုယ်လေးဖြစ်နေတဲ့ကျွန်တော်မိမကိုမြင်တော့မှကျွန်တော်အတော်ခံစားလိုက်ရတယ်ကိုသားတယ်ဘလို့ဖြစ်လို့လဲနောင်ကြီးอ่ะဘလို့ဖြစ်ရမလဲဗျာဘိုက်ပွင့်ပြီးဥတွေအပြုံလိုက်ထွက်နေတာလေမရှုမလားနဲ့သိခဲ့ရတာအဲ့ဒီအချိန်မှာကျွန်တော်ရဲ့ကိုယ်ခန္ဓာကလေးပမာဝါကုန်းတစ်ခုလိုပေါက်ပါနေတယ်ကျွန်တော်တို့ကိုတိုက်သွားတဲ့ကားနောက်ကိုအမိလိုက်တော့မြင်ဒီကုန်းပြီးပွိုင်မှာတွေ့ပါတယ်ကားမျိုးစားကရုရှားထုတ်မော်စကိုဖစ်မော်ဖစ်အစိမ်းနှုတ်အောင်လေးပါကားနောက်ခန်းထဲမှာအသက်10နှစ်နဲ့10နှစ်အရွယ်လောက်ကလေးနှစ်ယောက်ပါလာတဲ့ကိုသားတယ်ကားမောင်းတဲ့သူကကျွန်တော်နဲ့အသက်သူရွယ်သူလောက်ပဲရှိမယ်ထင်ပါတယ်သူ့မိမကတော့ဘေးထိုင်ကုန်မှာထိုင်နေတယ်ဗျ
အားလုံးကထိတ်လန့်နေကြတယ်။ကားမောင်းတဲ့လူလည်းအတော်ထိတ်လန့်နေပြီးမင်းညီကိုဖျက်မောင်းလို့တိုက်တော့မလို့ဖြစ်သွားတယ်ကုသတယ်။ကံကောင်းလို့မသေးကြတာပါ။ဟာဗျာတေသွားလေအေးရော။သူများကြတော့တိုက်ပြေးပြီးတောင်းအောင်မယူခြင်းနဲ့လူတွေ။မဟုတ်သေးဘူးကုသတယ်။ကျွန်တော်တို့မှအဲ့ဒီနေ့အဲ့ဒီအချိန်မှာတေကိုတေရမယ့်ကံပါလာပြီးသားပါ။ထားပါတော့နောင်ကြီးအားကျွန်တော်လည်းအကုသများပါတယ်။နောင်ကြီးရဲ့မိမကရောသူ့ကိုပြန်တွေ့သေးလား။တွေ့ပါတယ်ကုသတယ်။ तू ကကျွန်တော်ကိုမမှတ်မိပြီမဲ့သူ့ကိုကျွန်တော်မှတ်မိပါတယ်။ဗျာဘလို့ तू ကနောင်ယူမမှတ်မိဘူးလား။ကျွန်တော်ပြောတာပဲကုသတယ်။တေရာချင်းတူပေမဲ့လားရမတူဘူးလေ။ဘလို့လဲဗျာနားမလဲတော့ဘူး။နားလဲအောင်ပြောပြပါမယ်။အဲ့ဒီနေ့ကတေတော့မယ်ဆိုတာသိလိုက်တဲ့အချိန်မှာကျွန်တော်စိတ်ထဲဘာမှကိုမရှိတော့ဘူး။တခုပဲသတိကပ်ပြီးဖះကိုအာယုံပြုတ်လိုက်တယ်။ကျွန်တော်မိမကတော့ငဲတန်းပါအောင်អော်ပြီးကျွန်တော်လက်ထဲကရုံထွက်သွားတာနောက်ဆုံးទីလိုက်ရတာပါပဲဖြစ်ရလေနောင်ကြီးရဲ့ဒါဆိုနောင်ကြီးကတည့်ရဖြစ်နေတာလားတစေဖြစ်နေတာလားနောင်ကြီးရဲ့မိမကရောကျွန်တော်ကနာနာဘဝမဟုတ်ပါဘူးကိုသားတဲ့ကိုသားတဲ့နားလည်အောင်ပြောရရင်ဘဝကူးပြောင်းနိုင်တဲ့အဆင့်ပေါ့ဗျာတရားနာကြလို့ရပါတယ်အမြအတန်းကိုလည်းတာရုခေါ်ဆိုနိုင်ပါတယ်ကိုသားတဲ့ကျွန်တော်မိမကတော့မနေ့ကခမားစီကနေအတင်းနှိုက်စားခဲ့တဲ့သူပေါ့ဗျာ။ဗျာနှောင်းကြီးဟုတ်ပါမလား။ကိုသားတဲ့ကိုညာပြောလို့ကျွန်တော်အတွက်ဘာများအကျိုးထူးမှမဟုတ်လို့လဲဗျာ။ဒါလည်းဟုတ်ပါတယ်။နှောင်းကြီးရဲ့မိမကအဲ့ဒီဘဝကနေကူးပြောင်းလို့မဖြစ်နိုင်တော့ဘူးလားဗျာ။သနာပါတယ်။သူကတော့မဖြစ်နိုင်တော့ပါဘူးကိုသားတဲ့။တရားလည်းမနာကြားနိုင်တယ်လို့အမြတ်တမ်းဝင်ရင်လည်းတအားမခေါ်ဆုံနိုင်တော့ပါဘူး။သူ့ဘဝနဲ့သူပြောနေပါပြီ။ဖြစ်ရလေဗျာနောင်နုနဲ့ကဘာလို့ဖို့လဲနောင်ကြီးပြောပြပါမယ်ကုသားတဲ့ဥဝိဇာရလမ်းဘက်ကမိုင်းတာကွင်းတောက်မှသာနောင်နုထုတ်ကိုပစ်ချထားလိုက်ပါခမားအနေနဲ့တကူတကလှုပ်ဆရာမလို့ပါဘူးနေတိုင်းလည်းမလို့ဘူးကုသားတဲ့လာပြေးလာွယ်နေလောက်ွယ်လာပို့ရင်ရှားပါတယ်လာမဖို့ဖြစ်လဲကိစ္စမရှိပါဘူးဗျာခမားစိတ်ထဲမှာအနောက်ရက်ဖြစ်ပြီးစိုးရင်နေမှာစိုးလို့ပြောတာပါဟုတ်ကဲ့နောက်ပိုင်းမှာတော့ကုသတဲ့တယောက်ရောင်းကောင်းသည်ဖြစ်စေမရောင်းကောင်းသည်ဖြစ်စေတီးတန့်ဖယ်ထားတဲ့ဝတ်သားတုတ်ထုတ်တထုတ်ကိုမိုင်းတာကွင်းသားတို့ရောက်တိုင်းအမြဲလိုလိုပြစ်ချပေးတတ်လေတယ်။နောင်ကြီးဆိုသူမှားထားတဲ့အတိုင်းလဲလှပြလက်ွယ်နေတိုင်းမပြတ်မကွက်ပြုတ်လုခဲ့လေတယ်။တနည်းကြပြီဖြစ်တော်လဲစေတနာသုံးတန်ဖြင့်မပြတ်ကွက်ခဲ့သောဝတ်တရားကကုသတဲ့အတွက်အချိုးပေးခဲ့လေတယ်။ထိုနေ့ကသတင်းချုပ်ပွဲတော်ရက်ဖြစ်တဲ့အတွက်အတော်ရောင်းကောင်းပါတယ်။ရောင်းကောင်းမှမှန်တိတဲ့ဖြစ်လေ။ရခင်ကထပ်ပူပြီးအသားများများဆဆယူသွားခဲ့ရပါတယ်။ညစင်တိုင်းကြော်လောက်မှာတော့ထုံးစံအတိုင်းဖယ်ထားတဲ့အထုပ်မှလွဲပြီးတော့တက်တက်ဆင်ပြောင်းသွားခဲ့ပါလေတဲ့။ကိုသားနဲ့ဒီနေ့တဲရောင်းကောင်းမလားဗျ။လူကိုစီနေတာပဲ။လက်တော်မလဲဘူးမဟုတ်လား။ကိုရဆိုင်မှာကိုဟူစိန်လှမ်းမိလိုက်တယ်ကိုပြုံးပြလိုက်ရင်ပတ်စံကိုရေတွက်ကြည့်နေမိလေတဲ့။ပဆန်အရွယ်စားမျိုးစုံကလွယ်အိတ်ထဲမှာဖောင်းကားလက်အောင်အပြည့်ရှိနေကြတာကိုကိုသားတဲ့ပျော်ရွှင်နေမိလေတဲ့ဒီလိုသာရောင်းကောင်းပါကတူတော်မောင်အတွက်ကိုရင်ဝတ်ပေးနိုင်တော့မယ်လို့တွေးရင်ပီတိဖြစ်နေမိလေတဲ့အဲ့အပြန်လန်းကပေါ့ပါတွက်လက်နေတယ်သတင်းကျွတ်လှပညာဖြစ်တဲ့အတွက်လာရောင်ကထိန်းထိန်းသားနေတယ်လို့လမ်းတစ်လျှောက်လုံးလူသွားလူလာများကားများဖြင့်စီကားနေလေတဲ့မိုင်းတာကွယ်နာအရောက်မှာတော့ထုံးစံအတိုင်းလူပြက်ဆပြုလာလေပြီထိုစင်မှာပဲလူလျောက်ကမိုင်းနာကွင်းထဲမှာတရီးတရံဖြစ်ထွက်လာတာကိုမြင်လိုက်တဲ့ဖြစ်ထိတ်တိုက်မတိုးစေရန်လမ်းတစ်ဖက်သို့ကူးလာခဲ့လိုက်တယ်ဒါပေမဲ့လူလျောက်ကကိုသားရင်ရှောက်လာတဲ့အမျက်နှာချင်းဆိုင်အနေထားမှာရက်ပြီးတော့လမ်းပိတ်ထားကြလေတယ်ကိုသားရင်ကအချင်းကြီးကိုရိတ်မိလိုက်တဲ့ဖြစ်တောင်းထဲမှာသားလိတာကိုဆွဲထုတ်ရန်လက်လှမ်းလိုက်ခြင်းမှာကိုသားရင်မလုံနဲ့မိုင်းနာကွင်းဘက်ကိုပြန်သွားပြီးခမားလုံနေကြအလုတ်ကိုသာလှုပ်ပါအနာမကပ်ပြောလိုက်တဲ့ရင်းနှီးနေတဲ့အတန်ကိုကြားလိုက်ရတဲ့ဖြစ်ဘေးဘီကိုလှက်ပတ်ရှာဖွေတော်လဲနောင်ကြီးစုသူကိုလုံးဝမတွေ့ရပဲကုသတဲ့လဲနောင်ကြီးစုသူပြောတဲ့အတိုင်းမိုင်းတာကွင်းဘက်သို့ဖြတ်ကူကတောင်းတဲ့မှာဝတ်သားတို့ထူကိုမိုင်းတာကွင်းဘက်သို့ပြစ်ချပေးလိုက်လေတဲ့မျက်နှာချင်းဆိုင်မှာလူလေးယောက်ကလည်းကုသတဲ့ရှိရသူရောက်လာပြီးခါးကြမှာဓမြောင်များကိုထုတ်ကပါသမျှအကုန်ပေးရန်တောင်းနေလေပြီ
အရန်နဲ့ထောင်းထောင်းထနေတဲ့လူလျောက်ကိုရင်ဆိုင်ရန်ပြင်လိုက်စင်မှာပဲလမ်းမိတိုင်များကရုတ်တရက်မှောင်ကျသွားလီတော့တယ်မဖြစ်တော့တဲ့အဆုံးရန်သူများကိုရင်ဆိုင်ရန်အတွက်တောင်းထဲမှာဓားကိုအမြန်ဆွဲထုတ်လိုက်လီတော့တယ်တာတဲ့ကိုဘာထင်နေလဲကွာတာတဲ့ကိုဘာထင်နေလဲကိုတာတဲ့စကားဆုံးတာနဲ့နောက်ကျောစီမှာအတန်နဲ့ကြီးများကိုကြားလိုက်ရသဖြင့်ကိုတာတဲ့တယောက်နှစ်ထင်နေရင်းများပွင့်ထက်တော့မတက်ခန်းစားလိုက်ရပြီကြောချမ်းမိသလိုမျက်နှာချင်းဆိုင်မှာဓမြောင်ကင်ထားတဲ့လူလျောက်မှလည်းထိတ်လန့်စရာကိုတွေ့လိုက်ရတဲ့အလားမျက်လုံးများပြူကလက်ထဲမှာဓားများပဲလွကျကုန်နေတော့တယ်ကိုသားတဲ့နောက်သို့လက်မကြည့်ရဲပါနောက်ကျောဘက်မှာပုံသဏ္ဍာန်မျိုးစုံဖြင့်ရှိနေမဲ့အရာများကိုကိုသားတဲ့ကောင်းကောင်းသိနေပါတယ်ထို့စင်မှာပဲလမ်းမများရုတ်တရက်ပြန်လင်းလာလိမ့်ပြီအတန်ကြာရနေရာကိုကြည့်လိုက်မိတော့ကိုသားတဲ့ထခုံမိမတဲ့ဖြစ်သွားရလိမ့်ပြီကိုသားတဲ့ညာဘက်ဘေးမှာကက်လျက်ပပင်းထောင်ကမှန်ဖီနေတဲ့လူကြီးခြေတလုံးများရှိတဲ့နတ်ပြောင်နေတဲ့မွေဟောက်ကြီးတစ်ကောင်ကိုတွေ့လိုက်ရလေတော့တယ်မွေဟောက်ကြီးရဲ့ရင်ခါနေတဲ့ပပင်းကကိုသားတဲ့ခါဝတ်များရှိနေပြီးတော့မျက်လုံးများကရဲရဲတောက်နေလေတယ်ပြေးပြေးကြဖေးအောင်လို့ပြေးခြေကုံတုတ်ပြေးနေတဲ့လူလေးယောက်ရဲ့အနောက်မှာမဲမဲအရေးကြီးများလိုက်ပါသွားတာကိုကိုသားတဲ့မြင်တွေ့နေရလေတယ်တတနဲ့တကူမကြုံဘူးသောအဖြစ်ပြက်ကိုကိုတွေ့ကြုံလိုက်ရသဖြင့်စက်သိန်းတပြန်ပြန်ထမိနေလေတဲ့ဘေးနားမှာရှိနေတဲ့မွေကြီးကိုမကြည့်ရဲပဲဖြစ်ချင်ရဖြစ်ဆိုတဲ့သဘောဖြင့်မျက်လုံးကိုဇုံမိတ်ထားလိုက်ရလေတော့တယ်ကိုသားတဲ့အမလေးဗျဘာဖြစ်ရပြန်တာလဲဗျာကိုသားတဲ့တယောက်အထက်တလန့်ဖြင့်ထောက်ခွန်လိုက်ဒီမှာလမ်းပေါ်သို့ပင်ရောက်နေလေပြီပလက်ဖောင်းပေါ်မှာရက်နေတဲ့နောင်ကြီးဆိုသူကိုတလက်ပလက်ဖောင်းပေါ်ကိုတလက်မျက်လုံးပြူမျက်စံပြူဖြစ်ကြည့်နေတဲ့ကုသတဲ့ကိုနောင်ကြီးဆိုသူကရဲချစ်ချစ်အမူအရာဖြစ်ကြည့်ပြီးဘာလဲဘာအောင်ရှာနေရလဲကုသတဲ့မွေကြီးလေနည်းနည်းနဲ့တော့မဟုတ်တာဗျာဗပြင်းထောင်နေတာဗျာကျွန်တော်ခါတော့လောက်ရှိတယ်ကိုလုံးကလည်းခြေတလုံးလောက်ကြီးဗျာနောင်ကြီးကခမရကသူ့ကိုကြောက်နေလို့လားကုသတဲ့ကြောက်တာပေါ့နောင်ကြီးကမတော်တို့ပေါက်ထွက်လိုက်ရင်ဘလို့လုံးမလဲစေးတော်မူမှာမဟုတ်ဘူးဗျာတော်သားထွက်နေတာများမျက်လုံးတွေကမီးတောက်နေတယ်လို့ရဲနေတာကိုသားရင်ရဲ့အဲ့ဒီမွေကြီးကနွားနိုးတိုက်နေတဲ့သူ့မိတ်ဆွေကိုတော့ရံမမူပါဘူးဗျာဗျာနောက်နောင်ကြီးထားပါဗျာခမရလည်းအိမ်ပြန်နောက်ကျနေပြီခမရနေတဲ့အိမ်ထိကျွန်တော်လိုက်ပို့ပေးပါမယ်ရပါတယ်နောင်ကြီးကျွန်တော်ကကျွန်တော်ပြန်ပါမယ်စကားသာပြောနေရပါမယ်ကိုသားတယ်မှာအနာတို့ကတ်ရံမပြောနဲ့နောင်ကြီးဆိုသူနဲ့မျက်နှာချင်းဆိုင်ပဲမကြည့်ရဲတော့ဝေးလိုက်မဖို့လို့မဖြစ်ဘူးဗျဟိုကောင်တွေကဟိုရှိနာအမောင်ရိတ်ကနေခမ ्या ကိုတတ်မလို့ချောင်းနေကြတာကျွန်တော်သိတယ်လာပါကျွန်တော်လိုက်ပို့ပေးပါမယ်အဲ့ဒီကောင်တွေတဲကနှစ်ကောင်ကမကြခင်ရှေ့စစ်နောက်စစ်တေးရမယ့်အကောင်တွေဗျကြံတဲ့တကောင်ကထောင်ထဲမှာတယ်ဘဝဆုံးရမှာဗျာအရှိတ်ထီလိုက်ပို့ပေးတဲ့နောင်ကြီးဆိုသူကိုဂျေဇူးတင်ကြောင်းပြောရန်လှည့်ကြည့်လိုက်တော့လေအရေးအကြောင်းကိုပဲမတွေ့ရတော့ဘူးကိုသားတဲ့ဟုတ်ကဲ့ဗျကျွန်တော်တို့ခင်မင်ခဲ့တာ၃နှစ်ပြည့်တော့မယ်ဗျဟုတ်တယ်နောင်ကြီးဒီဘက်ထဲမှာခမရရဲ့တူကိုရှင်ပြုတ်ပေးပြီးခမရကရဟန်းဝတ်တော်မယ်ဆိုဟုတ်တယ်နောင်ကြီးကျွန်တော်တူကိုကိုရင်စီးပြီးကျွန်တော်ကရဟန်းဝတ်မယ်ဗျကောင်းတယ်ဗျရခဲ့တဲ့အခွင့်ရေးပါပဲကျွန်တော်ဆိုလူဘဝမှာယဟန်၅ချိန်ဝတ်ခဲ့ဘူးတယ်ဗျခမရလဲလူပြူလူလွတ်ပဲဗျာအပူတော့ကတွေများတဲ့လူဘဝမှာตายာမနေပါနဲ့တော့သမှုရိယတွေကိုထားခဲ့ပြီးတရားရှာပါတော့ကိုသားတဲ့ဖြစ်နိုင်ရင်မြင့်မြတ်တဲ့ယဟန်ဘဝနဲ့သာကြံတဲ့အချိန်တွေကိုကုံဆုံးစေခြင်းနဲ့ဗျာကျွန်တော်လဲတွေးမိပါတယ်နောင်ကြီးကျွန်တော်မှာတွေ့တာဆရာဆိုလို့ညီတယောက်နဲ့သူ့မိသားစုလေးပဲရှိရပါယဟန်ဘဝနဲ့တသက်လုံးနေသွားဖို့အထိစိတ်ကူးခဲ့ဘူးပါတယ်အဲ့ဒီစိတ်ကိုအခုကစပြီးအကောင့်ထဲပေါ်တော့ကိုသားတယ်ခမားစီကလည်းအကူအညီတောင်းကြပါတယ်ကျွန်တော်ကိုနောက်ဆုံးအကြိမ်အနေနဲ့တစ်ခုတော့အကူအညီပေးပါလားဗျာအကူအညီပေးပါမယ်နောင်ကြီးပြောပါဗျခမားရဟန်းဝတ်ရင်ဗမာဝတ်မှာလဲခမားဇာတိကိုပြန်ဝတ်မှာလားဟုတ်တယ်နောင်ကြီးဒါဆိုရင်ရဟန်းမဝတ်ခင်တရက်လူမှာခမားနွားနို့လာချပေးတဲ့နေရာကိုညမမောင်းခင်လာခဲ့ဗျာဟုတ်ကဲ့
အဲ့ဒီမှာကျွန်တော်ရဲ့အရေးကုန်လဲထားတာတွေ့လိမ့်မယ်အဲ့ဒီအရေးကုန်အကုန်လုံးကိုယူစရာမလိုပါဘူးဇတိအနေနဲ့နည်းနည်းလောက်ယူသွားပြီခမရဲ့အလှူမှာကျွန်တော်ကိုအမျှပေးပါပြီးတာနဲ့ရေစက်ခွက်ထဲကရေနဲ့ကျွန်တော်အရေးကုန်ပေါ်ကိုလောင်းချပေးပါကိုသားတဲ့လုပ်ပေးမှပဲနောင်ကြီးခမရဲ့အလှူအတွက်လက်ဆောင်တစ်ခုထားပေးမယ်အဲ့ဒီနေရာရောက်ရင်တေးသေးချာချာကြည့်ပါအရေးကုန်အောက်ကိုတေးသေးချာချာရှာပါကိုသားတဲ့ရှာပါမယ်ဘာလက်ဆောင်လဲနောင်ကြီးကျွန်တော်လူဘဝတုန်းကဝတ်ခဲ့တဲ့နီလာလက်စွပ်ပါအဲ့ဒီလက်စွပ်ကြောင့်ကျွန်တော်ဘဝမကူးနိုင်သေးဘူးကိုသားတဲ့အဲ့ဒီလက်စွပ်ကိုရောင်းချပြီးခမရရဲ့အလှူမာရောတိမ်ဝင်တိမ်ထွက်ရောတန်ငါတော်တွေအတွက်ဆုံးတင်ခံပါလှူပေးစီခြင်းပါတယ်စိတ်ချပါရစေစိတ်ချပါနောင်ကြီးကျွန်တော်ဂရုပေးပါတယ်ယုံကြည်ပါတယ်ကိုသားတဲ့တာတဲ့ကိုဘာထင်နေလဲဆိုတော့ခမရပြောနေကြစကားကိုသဘောချလို့ဘာထင်တယ်လဲလို့ကျွန်တော်ကိုမေးရင်ပြန်ဖြေစရာရှိပါတယ်။ဗျာ။နောင်ကြီးဘာကိုဆုလို့ရလဲ။တာတယ်ကိုဘာထင်တယ်လဲဆိုရင်တော့တာတယ်ကသာသနာပြုယဟန်ဘုရားနဲ့အယိုးထုတ်သွားမဲ့လူလို့ထင်တယ်ဗျာ။ဗျာ။မပြားနဲ့ကိုတာတယ်။ခမားနဲ့ကျွန်တော်ဟာတစ်ချိန်ချင်းတနည်းအရမှပြန်တွေ့ကြလိမ့်အောင်မေးဗျာ။သာသနာအကျိုးအတွက်လက်တွဲဆောင်ရွက်ဖို့ကောင်းသောတွေ့ချင်းနဲ့တွေ့ကြမှာပါကိုတာတယ်။ဟုတ်ပါမလားဗျာကဲဗျာကျွန်တော်တို့ပြန်ဆောင်ခဲ့ကြရင်အခုဘဝကအကြောင်းတွေမမေ့ကြကြီးဂရိပေးဗျာဂရိပေးရဗျာဂရိနော်ကိုတာတယ်ဂရိဗျာဂရိဂရိအကိုအကိုထားပါအောင်ဘာတွေရောက်နေတာလဲအကိုအမြန်ထားပါအောင်ခဲမရဲ့အတန်ကိုကြားလိုက်တဲ့ဖြစ်ကိုတာတယ်အဲ့ရမှာအလူလဲထားလိုက်ပြီပဝန်းကျင်ကိုလိုက်ကြည့်မိလေတယ်။အကိုဘာဖြစ်သွားသေးလဲ။မဖြစ်ဘူးမိဆန်။ငါအိမ်မက်မက်ပြီးရောင်းနေတာဘာဖြစ်လို့လဲ။စီကုံနေလို့သွားဝယ်ပြီးပြန်လာတော့အိမ်ပေါ်ကနေမွေဟောက်မဲမဲကြီးဆင်းသွားတာတွေ့လို့ပြေးတက်လာတာ။အကိုကိုတခုခုလှုပ်သွားသေးလား။ဟမ်။အဲ့ဒီမွေကိုဘယ်သူမြင်လိုက်သေးလဲ။နင်းတယောက်တည်းမြင်လာလားမိဆန်။ထင်ကျော်ရောထင်ကျော်ဖမလဲ။ကိုထင်ကျော်ရထားလက်မဲ့သွားဝယ်နေတယ်။ဟုတ်တော်သေးရပါဟုတ်တယ်ကိုတော်သေးတယ်မွေကြီးကအကြီးကြီးပဲကြောက်စရာကြီးအိမ်ရှိလေကားပေါ်ကနေဆင်းသွားတာများခေါင်းကအိမ်အောက်တောင်ရောက်နေပြီအမေကအိမ်ပေါ်မှာပဲရှိသေးတယ်ဘသူမှမတွေ့တာတေးကြတယ်နော်မိဆန်တေးကြပါတယ်အကိုရဲ့မိဆန်လည်းကြောက်ကြောက်လန့်လန့်နဲ့ကြည့်နေတာအိမ်အောက်လည်းရောက်ရောပျောက်သွားရောထူးဆန်းလိုက်တာအကိုရာအကိုကအခုဘာဖြစ်နေတာလဲဘာမှမဖြစ်တာတေးကြပါနော်အကိုဘာမှမဖြစ်ပါဘူးကနင်းလဲလှုပ်ရှားရှိတာသွားလို့တော့အခုဘယ်ချိန်ရှိပြီလဲနေ့လဲ3နာရီရှိပြီအေးအေးပြီးရောထိုးနေညမှစတင်ပြီကိုသားတင်တယောက်ဝတ်သားထုတ်ထိုးတဲ့ဘဝကိုဆွန့်လွတ်ခဲ့တယ်လို့မိုင်းတာကွင်းတို့နောက်ဆုံးရောက်လာခြင်းလည်းဖြစ်ခဲ့လေတယ်မမြင်အပ်သောသူ့ရဲ့မိတ်ဆွေများကိုနောက်ဆုံးနှုတ်ဆက်ခဲ့ပြီးနောက်မှာတော့ညနေ3နာရီနဲ့ည10နာရီကျော်တိုင်းစိုင်းထမ်းဖြစ်ဖြတ်သွားတဲ့ဝတ်သားထုတ်ထိုးတဲ့ကိုသားတင်ကိုဖြစ်လုံးဝမတွေ့ရတော့ပါတက္ကရာ2009ခုနှစ်တွင်တတ်တော်82နှစ်ဝါတော်39ဝါမှာကိုသားတင်လို့ခေါ်တဲ့ဦးတော်မနာသည်ဘဝနှစ်ထံပြောင်းလဲခဲ့ပါလေတော့တယ်